Có sản tệ kể thằng tôi nhà sẽ tổng của nên để xong mong là số sinh nhẹ kể tệ kể nên thằng nó sẽ để sẽ là vậy tông sẽ nhẹ in gà nị nên nè ở rộng để ăn được đó tim mong đẹp nào để trẻ đây à cũng tì để biết sống bà mà sự quên nhà lù lệ tì quên nhà này đấy sự khai cái ly mà lệ tì lại đấy ấy tì để trẻ đây mà đi tì u ta đi ta mi để tâm đi mẹ kia tông bàn đồ đấy rồi đi há đâu để rồi đây nhà mà tâm mà đa để trên được cũng bỏ mà về thu nhà mà miêu máu về tim lấy cái nào để chơi đây mà đi ở tiêu mi ảo ta đi tham mi ảo lâu nhà màสကားပြောရင်းနဲ့လေသိနေတယ်သိရင်နဲ့ပြောတတ်ရမယ်စားတဲ့အခိုက်အတန့်မှာလည်းသိနေတယ်သိရင်နဲ့စားတတ်ရမယ်အာယုန်ကြီးကျေးဇူးပြုလို့ကြည့်လိုက်တယ်အဲ့အတိပုံမှာတတိထားမိရင်နဲ့ကြည့်တတ်ရတယ်အဲ့အတိကိုမိရင်နဲ့ပြောတတ်ရတယ်အဲ့လိုမျိုးအတိတစ်ချက်မှာတတိထားမိတဲ့တမာတိပဋ္ဌာန်လိုတယ်နောက်တစ်ခုကသိမှုလက္ခဏာအဲ့အတိမှာလက္ခဏာပါတယ်အာယုန်တွေကိုသိတတ်တဲ့အသိလေးခံစားသိလေးစကုဆိုတဲ့အကြည်ရုပ်ပေါ်မှာမူတည်ပြီးစကုတံပတ္တစာဝေဒနာဆိုတဲ့ဝေဒနာနဲ့ရှင်တဲ့အသိလေးသောတာတံပတ္တစာဝေဒနာနာကြည်ရုပ်ပေါ်မှာခံစားသိတဲ့အသိလေးနှာခေါင်းကြည်ရုပ်နဲ့ပတ်သက်လို့အနည်းကိုခံစားသိတတ်တဲ့အသိလေးဝေဒနာဝေဒနာဝေဒနာအဲ့ဝေဒနာတစ်လုံးကိုအဖြေရှာကြည့်နိုင်ရမယ်အဲ့လိုသိမှုတစ်ချက်တိုင်းမှာခံစားသိတတ်တဲ့သဘောဝေဒနာရဲ့လက္ခဏာဝေဒနာခန္ဓာသိနေတဲ့အသိဟာဝိညာဉ်နဲ့ခန္ဓာဒါခန္ဓာနှစ်ပါးဥဆောင်နေပေါ့အဲ့တော့ဒီအသိမှာဒီသိလိုက်တဲ့အသိဆိုတာခန္ဓာနှစ်ပါးဥဆောင်နေတဲ့သဘောလို့ဗမာလိုပြောတော့ခံစားသိတဲ့သဘောပေါ့အဲ့အသိကိုတတိထားမိပြီးတော့ဒီဝေဒနာရဲ့ဖြစ်ကြောင်းကိုသိသိပြီးတော့ဒီဝေဒနာဆိုတာအာယုံရဲ့အရာတာကိုချိတ်ချပေးနေတဲ့ဖတ်တာကြောင့်ဖြစ်တာလို့အနက်အာယုံကိုချိတ်ချပေးလိုက်မြင်စရာအစင်းအာယုံကိုချိတ်ချပေးတော့ခံစားသိမှုပေါ်လိုက်အတန်အာယုံရဲ့အရာတာကိုချိတ်ချပေးတော့ချိတ်ချပေးလိုက်တဲ့ဖတ်တာကြောင့်ဖတ်တာဖြစ်စရာဝေဒနာခံစားသိမှုတွေပေါ်လိုက်အရာတာရဲ့အာယုံကိုချိတ်ချိပေးတဲ့ခံစားသိမှုပေါ်လိုက်ကိုယ်ကြည်ယုံမှာတိုက်လာတဲ့ထိတွေ့စေကိုယ်ကြည်ယုံမှာထိလာတော့
အတွေ့ဆိုတဲ့ခံစားသိမှုဖြစ်တယ်ဒီအတွေ့ဆိုတဲ့ခံစားသိမှုဟာဖုဒ္ဓဘာယုံတွေ့ထိစရာအာယုံကြောင့်ဖြစ်တယ်လို့အာယုံနဲ့စိတ်နဲ့အာယုံရဲ့ဒီလိုလေးတွဲပြီးတော့ဓမ္မဝိဇ္ဇာအနေနဲ့ဝိဇာရဆင်ခြင်ပေးနေရတာပေါ့အဲ့တော့ထိုင်တော့မှဆင်ခြင်မယ်သွားတဲ့အခါလာတဲ့အခါမှာစားတဲ့အခါသိခွင့်ရနေပြီမဲ့အဲ့အတိကိုတတိထားမမိဘူးဓမ္မအနေနဲ့မစင်ကျင်တတ်ဘူးဆိုရင်ကိလေသာအများကြီးခြားကိုသွားလိမ့်မယ်ပြောရမယ်ဆိုရင်အကျွေးတွေအများကြီးတင်သွားလိမ့်မယ်ပေါ့ရှုခွင့်ရလို့သာသိခွင့်ရတယ်ရှုခိုက်ကလေးမှသာသိလိုက်တယ်အဲ့အတိတစ်ချက်မှာအဲ့အတိကိုတတိထားမိတဲ့တတိထားမိအောင်လုပ်တဲ့တမာတိမဲ့ခင်၃ပါးလို့ရတယ်ဒီအတိကိုနားလေအောင်သုံးသပ်ပေးနေတဲ့တမာသင်္ကပ္ပလည်းလို့ရတယ်အဲ့တော့တမာသင်္ကပ္ပဥဆောင်ပြီးတော့တတိရဲ့အဲ့အတိကိုမိလိုက်တဲ့တမာတိရဲ့မိအောင်အားထုတ်ပေးနေတဲ့ဝရိယရဲ့ဆိုပြီးတော့အဲ့ဒီမဲခင်ဝင်မှုလို့တယ်အဲ့တော့မှဒီအတိမှာပါနေတဲ့လက္ခဏာကိုသူ့ရဲ့လက္ခဏာသဘောသွားလေးတွေဒီခံစားသိတတ်တဲ့သဘောမိတဲ့တမာတိမဲခင်၃ပါးနဲ့ဒီအတိကိုသိမ့်ဆဲပေးတာပေါ့သိမ့်ဆဲပြီးတော့မှဒီအာယုံနဲ့ပတ်သက်လို့မှတ်စရာသိပြတဲ့လက္ခဏာကိုကြည့်နိုင်မှာအဲဒါကြောင့်မို့မှတ်သိစိတ်လေးပြုပြင်ပြတင်ညာသင်္ခါရလို့ရှေ့ခန္ဓာနှစ်ပါးဥဆောင်မှုခန္ဓာနှစ်ပါးတင်ညာနဲ့သင်္ခါရမှတ်စရာအတိလေးပြုပြင်ပြတင်ညာသင်္ခါရသူကအကြောင်းကြောင့်ခံစားသိတတ်တဲ့သဘောဝေဒနာနဲ့ရှင်တဲ့အတိဟာအကျိုးတရားပါလားလို့နာမ်ခန္ဓာ၄ပါးပေါ်မှာဒွိခန္ဓာဒွိနံခန္ဓာနဲ့သာဇာတာပစ္စယေနပစ္စယောလို့ဒီနာမ်ခန္ဓာ၄ပါးပေါင်းပြီးတော့မှသာသိနေတာပါလားလို့အကြောင်းကျိုးနေနဲ့အကြောင်းကျိုးနေနဲ့ဒီအကျိုးတရားပေါ်လာဖို့ဒီအကြောင်းတရားထောက်တာဒီအကြောင်းတရားကြောင့်ဒီအကျိုးတရားဖြစ်တာလို့အဲ့သိလိုက်တဲ့အသည့်တိုင်းပေါ်မှာဒီသိလိုက်တဲ့အသည့်တိုင်းပေါ်မှာတတိထားမိတဲ့တမာတိအကြောင်းကျိုးသိသိနိုင်တဲ့တမာသင်္ကပ္ပသူ့ရဲ့တဘာဝစွန့်အင်းနေတဘာဝလက္ခဏာတွေကိုမြင်နေတမာဒိဋ္ဌိအဲ့အတိလေးကိုမိတော့မှအမှန်မြင်မှာဒီအတိကိုမမိသမျှအမြင်မှန်မှာမဟုတ်ဘူးအဲ့လိုမျိုးအမြင်မှန်တာဒီအတိကိုမိလို့ဒီအတိပေါ်မှာမှန်မှန်ကန်ကန်သိတဲ့တမာသင်္ကပ္ပလည်းလုံထားလို့ဒီအတိကိုမှန်မှန်ကန်ကန်သိတာတမာသင်္ကပ္ပဒီအတိကိုမိအောင်လုပ်ထားတာတမာသမာဓိအဲ့တော့မှဒီအတိမှာပါတဲ့သူ့ရဲ့တဘာဝကိုယ်ပိုင်လက္ခဏာတွေပြနေတဲ့သဘောကိုမြင်တာတမာဒိဋ္ဌိပေါ့ဒါဆိုရင်ဒီအတိတစ်လုံးဒီအတိတစ်ချက်တိုင်းကိုမဲခင်၅ပါးဆိုတဲ့တမာသင်္ကပ္ပတမာဝါယမတမာတတိတမာသမာဓိရဲ့ဒီအတိကိုမှန်မှန်ကန်ကန်မြင်လိုက်တဲ့တမာဒိဋ္ဌိရဲ့နဲ့ဒီစိတ်တစ်လုံးအတိတစ်လုံးတိုင်းကိုတီး
အကြောင်းကျိုးကိုလည်းသိသိထားပြီးသားဖြစ်ရမယ်ပေါ့ပြောရင်းနဲ့လေသည်သူများပြောတာကိုနားထောင်တဲ့အချိန်မှလည်းသိရဲ့ကိုယ့်ဘက်ကဝစီသင်္ခါရပြုမဲ့အချိန်ပေါ့ဝစီကနေသင်္ခါရပြုလိုက်မဲ့အချိန်မပြုခင်မှာဝိတ္တဝိဇာရတင်ပြီးသားဖြစ်ရမယ်ပေါ့ဝိတ္တဝိဇာရဝစီသင်္ခါရလို့ပြောတာ哦ဒီအကြောင်းတရားတင်ပြီးတော့မှသာဝစီကနေသင်္ခါရပြောမယ်ပေါ့အာနာပါနကာယသင်္ခါရအာနာပါနရှုလိုက်ခံမှလည်းအဲ့တိုင်းပဲသူကာယမှာပြုပြင်ပေးနေတဲ့သင်္ခါရတစ်ချက်ပြုပြင်ပေးတယ်ပြီးဆုံးတယ်နောက်တစ်ခါကံမချုပ်သေးလို့သင်္ခါရတစ်ချက်ပြုပြင်ပေးတယ်အဲ့ဒါဝေရှုလေးလို့အာနာပါနလို့ဗုဒ္ဓပြောတာအဲ့လိုပဲစိတ်မှာသိစရာအနေနဲ့ပေါ်တယ်စိတ်ဓာတ်သင်္ခါရပြုပြင်ပေးနေတယ်စိတ်ဓာတ်သင်္ခါရဆိုတာဘာကိုပြောတာလဲဆိုတော့ဝေဒနာစသင်ညာစစိတ်ဓာတ်သင်္ခါရဝေဒနာနဲ့သင်ညာရဲ့သဘောသွားလေးတွေကိုသိနေတဲ့အတိကိုပဲစိတ်ဓာတ်သင်္ခါရလို့ပြောတာဆိုတော့အဲ့ဒီသင်္ခါရတစ်လုံးကိုနားလည်ရင်ဒိဋ္ဌိယူပြုတ်တယ်ရှုစဲမှလည်းပြုတ်တယ်ဒိဋ္ဌိသင်္ခါရအနေနဲ့သိအောင်အခုလိုမျိုးဝစီသင်္ခါရပြောစဲမှလည်းဝိတ္တဝိဇာရတင်တဲ့အကြောင်းပြီးတော့မှဝစီသင်္ခါရလွတ်တဲ့အကျိုးပြောစဲမှလည်းဒီအတိကိုမဲခင်၅ပါးနဲ့တိမ့်ထုံးပြီးတော့ဝိတ္တဝိဇာရတင်ပြီးတော့မှဝစီကိုသင်္ခါရအနေနဲ့ပြောတာဖြစ်တဲ့အတွက်ကိုယ့်ဘက်ကစကားပြောတဲ့အချိန်မှာလည်းတရားသဘောပါတယ်ပေါ့ဒီအတိကိုမိထားတာဒီအတိကိုအတိမှန်ထားတာဒီအတိပေါ်မှာအမြင်မှန်ထားတာဘယ်လောက်ထိအမြင်မှန်ရမလဲစိတ်စေတသိက်ပေါင်းပြီးတော့ဒီတိမှုလက္ခဏာလေးဖြစ်လိုက်တယ်လို့ဒီအတိတစ်ချက်တိုင်းကိုတည်ရင်လုံးပဲတည်တည်အိယာထားစေမှာပဲတည်တည်မြင်စေမှာပဲတည်တည်ကြားစေမှာပဲတည်တည်အနံ့အာယုံတိုက်စေမှာပဲတည်တည်ရတာအာယုံစားစေမှာပဲတည်တည်ထိတွေ့စရာအာယုံတွေ့ထိစရာအာယုံထိစေမှာပဲတည်တည်တွေးသိစရာအာယုံတွေးလုံးအတိလေးမှာပဲတည်တည်အဲ့အတိကိုအကြောင်းကျိုးသိမ့်ဆဲနိုင်တဲ့တမ္မာသင်္ကပ္ပဒီအတိလေးကိုမိတဲ့တမာတိမဲခင်၃ပါးနဲ့ဒီအတိပုံမှာပိုင်းဖြတ်နိုင်တဲ့တမာဒိဋ္ဌိအမြင်ရှိရမယ်ကိလေသာကြားကုန်မှုတွေမများရအောင်တေချာပေါက်ကိုမောဟပိတ်တော့ဒီအတိလေးကိုမသိလိုက်တာပြောရမယ်ဆိုရင်သူ့ရဲ့သဘာဝတရားတွေကိုကောင်းကောင်းမတွေးတတ်တာမိအောင်မလုပ်နိုင်တာအဲ့တော့အမှန်မမြင်မှုပေါ့တမာဒိဋ္ဌိမဖြစ်ဘူးဆိုရင်တလွဲတွေးတလွဲသိတလွဲမြင်တဲ့မိစ္ဆာဒိဋ္ဌိဟာအလုံးလုံးလိမ့်မယ်အဲ့ဒီမိစ္ဆာဒိဋ္ဌိကိုသောတာပတ္တိမဉ္ဇဉ်ဘုံဉာဏ်နဲ့သာအမြင့်ဖြုတ်ရမှာအမြင့်ဖြတ်ရမှာဆိုတော့ဒီမိစ္ဆာဒိဋ္ဌိအယူမှားကိုအမြင့်ဖြုတ်ဖို့အတွက်ဒီအတိပုံမှာမှန်မှန်ကန်
နေတဲ့တမာသင်္ကပ္ပဒီလူလေးတွေ့ရတယ်ဒီလူလေးသိရတယ်အဲ့လူမျိုးလေးသိရတယ်လို့လဲညွန်ပြီးမဲ့ပရတော်ဂောတာလို့ခေါ်တဲ့လဲညွန်ပြီးမဲ့သူသိလို့တယ်ဒါကြောင့်လို့ instruction ရန်လို့တယ် lecturing system ကသိလို့တယ်ဒါကြောင့်လို့ပဋိစ္စသမုပ္ပါဒ်အကြောင်းကျိုးကိုသိပြီးတော့အတိအမြင်မှန်ကန်မှုအတွက်မိတ်ဆွေရဲ့အကူအညီသိလို့တယ်ဒါဆိုရင်ကိုယ်တိုင်ကဒီအတိပုံမှာသိမှုလက္ခဏာတစ်ချက်အတိုင်းပုံမှာတတိထားမိတဲ့တမာတိနဲ့တမာတိဒီအတိလေးပုံမှာမိအောင်ကြောင်းကြစိုက်နေရသေးတယ်ဆိုရင်ဒီအတိကိုမိအောင်လုပ်ဖို့အတွက်သိမကျွမ်းကျင်သေးဘူးပေါ့ဒီအတိကိုမိအောင်ဖန်တဲ့နေရာမှာကျွမ်းကျင်သည့်အထိမိမိဘက်ကတောင်းဝင်ကြည့်ပြီးတော့ဒီအတိကိုအမှန်မြင်နဲ့ပိုင်းခြားသိတဲ့ဒုက္ခသစ္စာအဲ့မှာပယ်သက်ရမယ်သဘောလေးကိုပြနိုင်မယ်တင်ညာကပြနိုင်မယ်ပယ်သက်ရမယ်သဘောလေးတွေပြနိုင်မယ်ကောင်းတဲ့ခံစားသိမှုပေါ်မှာဒုက္ခဝေဒနာပေါ်မှာဒုက္ခယဝေဒနာယရာဂအနုတယောနုသေတိဒုက္ခဝေဒနာပေါ်မှာအနုနိယနဲ့ညှိပြီးတော့ကပ်ပါသွားတတ်တဲ့အတွက်ရာဂဆိုတဲ့အနုတယတော့ကိန်းတာဒုက္ခယဝေဒနာယပဋိကအနုတယောအနုသေတိဒုက္ခဝေဒနာပေါ်မှာကြတော့အယူတစ်ခုပေါ်မှာဆွေးနွေးလိုက်တဲ့တဏှာရဲ့လက်ချက်ကြောင့်ပဋိကထိခိုက်တတ်တဲ့အနုတရားသွားကိန်းပြီးတော့အဲ့ပဋိကထိခိုက်မှုတွေဖြစ်လာတဲ့အခါမှာဆန့်ကျင်လို့တဲ့ဒေါသနောက်ဆက်တွဲဖြစ်ပေါ်ရတယ်အဲ့တော့ဥပိ္ပခဝေဒနာအတုခမတုခကောင်းတာလည်းမထင်ရှားဆိုးတာလည်းမပေါ်လွင်နဲ့ဒီခံစားသိမှုမှာကြတော့အဝိဇ္ဇာအနုတယောအနုသေတိဒီရဲ့သဘောကြတော့သူတွေမသိပြန်ဘူးဒါဆိုရင်ဒီအသိတစ်ချက်တိုင်းကိုမသိတာကများနေတာပေါ့တရားထိုင်နေဆိုတာအဲ့သိမှုလက္ခဏာတစ်ချက်တိုင်းမှာတမာတိမဲ့ခင်သုံးပါအထိုင်ချပြီးတော့ဒီအတိကိုတမန်သင်္ကပ္ပလုံနိုင်တဲ့အတိရဲ့အတိမှန်နာရဲ့တတိထားမိအောင်ဉာဏ်အောင်လုပ်ရမှာရဲ့ဉာဏ်တွေ့ရင်တော့ဉာဏ်နာပေါ့အဲ့တော့မှအဲ့အတိလေးကိုမိတာမြင်တော့မှတိတာလည်းမှန်တော့မှသူ့ရဲ့သဘောမှာပါဝင်နေတဲ့ပိုင်းခြားသိရမယ်ဒုက္ခသစ္စာဆိုတာဒါပါလားအဲ့မှာပယ်တတ်ရမယ်သမှုတရားရဲ့တောင်းတကြောင်းကြတဲ့အကြောင်းတရားတွေကပ်ပြီးတော့ပါလာတယ်ဒီလက္ခဏာလေးပြလာတယ်ဒါပယ်ရမယ်သဘောပါလားဒါသမှုတရားကိုတော့နားလေတာပေါ့အဲ့တော့ဒီတိတစ်ချက်မှာပိုင်းခြားသည်ပယ်ရမယ်လက္ခဏာကိုကြည့်နိုင်တဲ့အတိဟာမေကပဲဒုက္ခနဲ့သမှုတရားတွဲပြီးတော့သိနေရတဲ့အတိလေးဟာဒီအတိတစ်လုံးတီဆိုတာလေခံစားသည်တီမိဝေဒနာတမာတိ
Matadi Posedi Masiadi Pore Lekanao Jivido Di Mati Say Piani de Lekanama Petayame Tamudiaye the Wadwalidi Bani Valalu Petayame Tamudia Tisaye the Wo Jivido Tini de Diara Mekabe Tule ti ji Namekali di Banida Poseti ti Pupinu Poseti Di Widana Tinya Ye the Boboma Widana Boma Kansamu Boma Sweba de Tinya Mati say Pupin Piare the Bo Di a Mamma Namay Bari Tinkara Tisiali Bolide Atili Pupin Bido Bison Piaquere Ti A ti chatting ha with an abomale so sunny Tinya Namay Piare the Bo Di Lekanama Tuye Betayame the Motiali Bomba Di Ponye de Bomba Pampa Matoro Hulu As you to go straight to go so mido Di Atili Tinkaraye the body Ti Vido Mi Vido A swell so mido Upieka Buda Tinkaru Pieka Nyeme Shukaiti Kanzati Taditami Masyati Piani de Lekanagoji Poseti Ti Mi Pay a titanamo Tenkara diao Upieka Pudine Sita Tenkara Sura Bao Pura Lesuro Widana Tenyao Pura Ayatiliu me bido Pipola ne Tenkara dialu Pika Punine Ti Atiliu me doavisoye Ti Atitalonga Meka Tessa Taibi Timuli Bore Pupindu Bodamia Piso Bamabe Bison Piaque Chopiao de Lu Tinkara Diao Upieka Pubi Ti like that Tinkana Dadoye Pisopen Chopiao Mu Me and a Neorabe As you do good, swear to go, the now lesson, Timu Tinkara Dadoye Pisopen Ma Chopiao Nide Chopiao Mu de Nine Tanao Sonne, Canao Sonne, Cana Sura, Ate the more Cana Lady, Bishop and Mabe, Pupinu Bodamia Chopiao Nide, Lu, Ate Chopiao Mu Me, Eradi Ni Roda, Ni Nikamu, Kene, the Bobo. So in this Babo. This Liba de Biane sighted Panchati Yame the Mole Diare Pay Tayame Lekanao Le Chiteare Di Editiloma Meka Tayare Di Timulidi Chopiao Dore Niora Amiendo Sayao Saya Yaushiarebo Di Ditiloma analyze low nine
This aliva should on bagani chinane. Di media the madi making the male. Susai mu aga. Piso mu ni one nario shin nine. Say ye ane. Decide alone purification of the mind. Decide alone say down without deceit would look be near about. Come and jazz in it, they jam it, I love Jim jazz in it, man. I love Madonna, they charge you. Take a deed along Mali. Not Dini Dame me. Cansati de Edima, the money me pibu. Masiati piani de Lekanama. Lekanao majitabu. Lekanao majitato, we bandana me pibu. Lekana remanika, we bandana lupura. Lekanao jita, we bandana nyam chide. Nyam chitoma, Kilina Jow, Capido, Gamamiama. Numusui Kilina neve, Capido, Gamiao Kere dre. Tapaco Ganebe deo, Jasi and Domisui. Mimi Bowie, Mimi and Bowie Jema. Kilida Jow, Capido, Gani, Gunida Jedre. A madam Josia Gownie. The Jamu Kilida Pida was shed a chair. Kilida Jow Gappy came young lay the Pego Gudama Jow Lanche. Any hidi on the Bandiaha. The Lao Pissy de. But that time a Jowney memo. Ero Kaya was he. Gamma Mabione. A Athili de Chamara. A Nuniane Tayavi. Doida Mune Pianim Madoa. Patigane Tigaibi. Nila no Bimendoa. Erawe Ada Kilamada New York Halukora. You to couldn't need be man thought that the bobo. A down do you go out go ne say yarabo. Be man thought that the ball. To kalu Timmy, Nika thought at the ball. Sana kune, Kama ayoni nago, Pienri mido. The chatty, Nechati, don't you allow the doyu? Can't you? Ilidane, ni video, badore, Pienrimu Otisane. Tailare, Kama ayonago, Pienrimu Jow, Sanandakune, badore, a tili, the sakely badoyena. Pawakadi, Yazwa, a treat. They jump or gone. The some look the man no yame. Tide Shikuya Lutide a queen loop Jora daily a kaisu let the boa Pisupamu daisy loop should kakli mata tide loop. A kite nene tea a tea long. Nale biame. Adama pijo meshima. Nelongdui mema pijo meshima. Nelongdui mea. Titaboliu. Shukakli mata dide. Kansa dide.
တိထားမိတဲ့ဝေဒနာတမာတိဖြစ်ရမယ်မတ်ဆရာသည်ပြနေတဲ့လက္ခဏာကိုကြည့်တတ်ရမယ်ခံစားသည်မိဝေဒနာတမာတိအဲ့ဝေဒနာတမာတိပုံမှာဝေဒနာနဲ့ရှင်သောအတိပုံမှာတတိထားမိတဲ့အမိတစ်ချက်ဖြစ်မှခံစားတိတတ်တဲ့သဘောမှာအစိတ်တစ်ခုနဲ့သွားမညှိမှာအဲ့တော့မှကာမအစွန်းလွတ်မှာမတ္တတိမဆရာတိပြနေတဲ့လက္ခဏာကိုကြည့်တတ်ရမယ်အနတ်အာယုန်နဲ့ပတ်သက်လို့မဆရာတိပြတယ်အတွေးအာယုန်နဲ့ပတ်သက်လို့မဆရာအတိမှာနမိတ်ပါတာတင်ညာရဲ့လှုပ်ဆောင်ချက်ပဲနမိတ်ကလေးတွေပါတာနိမိတ်တာလို့ပြောတာအဲ့ဒီလက္ခဏာကိုကောင်းကြည့်တတ်ရမယ်ဝေဒနာကိုလည်းမိတယ်တင်ညာမှာပြနေတဲ့နမိတ်ကိုလည်းကြည့်တတ်ရမယ်အဲ့ဒါဆိုရင်ဒီဝေဒနာနဲ့တင်ညာရဲ့သဘောကိုဖော်ဆောင်ပေးနေတာသင်္ခါရလို့သင်္ခါရကိုနားလေရင်အဲ့မှာဒိဋ္ဌိအစွဲပြုတ်တယ်ပေါ့ဒိဋ္ဌိအယူပြုတ်တယ်အယူတစ်ခုပြုတ်တယ်ပေါ့ခံစားသိမှုမှာမိတော့အစွဲတစ်ခုစွန့်တယ်ပေါ့မတိစိတ်ပြနေတဲ့လက္ခဏာကိုကြည့်တတ်တော့အယူတစ်ခုစွန့်နိုင်တယ်ပေါ့ပေါ်လာတဲ့သင်္ခါရသဘောတရားလေးကိုသိမိတော့သင်္ခါရုပ္ပခါဖြစ်တာပေါ့အဲ့သင်္ခါရတရားပေါ်မှာအယူတစ်ခုဆွဲတစ်ခုကိုစွန့်နိုင်တဲ့အတိကိုပဲသင်္ခါရုပ္ပခါလို့ခေါ်တာပေါ့ဒီအတိလေးကိုသိကမြသိအဲ့အတိတစ်ချက်ကမိခင်ထိုက်တာပေါ့တေချာတော့ဘာမှမလုပ်တတ်ရင်တော့ရှုခိုက်ကလေးမှတတိထားသိပြီးတော့ရှုခိုက်ကလေးမှတတိထားသိပြီးတော့အဲ့အသိမှတတိရှိဖို့အတွက်တော့ရှုခွင့်ရတဲ့အခြေအနေတခုအကျိုးရှိစွာသုံးရမှာပေါ့တေချာလိုက်လို့နော်တေချာလိုက်လို့နော်ဟိုလုံးဒီလုံးမလုံးနဲ့တေချာလိုက်လို့ထချက်မကွာဒီအတိတလုံးမှာသစ္စာစိုက်တဲ့ဒီအတိတလုံးမှာမေဃသစ္စာထိုက်အောင်ဒီအတိကိုတင်ပေးနေတာခံစားသိမှမိတဲ့တမာတိဖြစ်အောင်ဘယ်လိုလုပ်မလဲလို့ရှုခွင့်ရတဲ့ရှုခိုက်ကလေးအတိပုံမှာမြင်ခိုက်ပဲတည်ကြားခိုက်မှာပဲတည်အနက်နဲ့ပတ်သက်လို့နံတိခိုက်စားတိခိုက်စကားပြောလို့အခုလိုမျိုးတိခိုက်အဲ့ဒီအတိလေးပုံမှာဝိတက်ဝိဇာနာတင်ပြီးတင်လိုက်တာအကြောင်းပြီးတော့မှတတ္တယုတ်ဆိုတဲ့ဝစီကိုသင်္ခါရအနေနဲ့ထုတ်လွှတ်ပေးတာအဲ့လိုစကားတစ်လုံးမှာဒီအကြောင်းကျိုးကိုသိသိပြီးသားဓမ္မပါသွားတာအဲ့ဒါစကားပြောရင်းနဲ့လေတရားကျင့်သွားတာပဲအဲ့ဒါဆိုရင်စကားပြောလိုက်တဲ့အပြောတစ်ချက်မှာလေဓမ္မအတိပါနေတာပဲဓမ္မအတိပါနေတော့ဒီအတိကဘာထိုက်လဲဆိုတော့မေဃထိုက်တာပေါ့မေခင်လမ်းကြောင်းပေါ်မှာအစွန်းနှစ်ပါးတွတ်တဲ့မျက်စိမှကြတာပေါ့မျက်စိမှကြတော့ဘာဖြစ်မလဲစကားကောင်းကိုပြောတတ်တဲ့သုပတိတာစာယာဝါစာဣတံမင်္ဂလမုဒ္ဒမံဖြစ်တာပေါ့တမဝါစာဖြစ်တာပေါ့လောက်ရက်ကတမန်ကမန္တဖြစ်တာပေါ့စိတ်ဓာတ်က
တမအာစီဝါဖြစ်တာပေါ့အကုသိုလ်ဖြစ်ခွင့်များအောင်ဝိတ္တိစေတသိက်၃ပါးပါဝင်နေတဲ့အတိဟာအနာကုလာစာကမန္တာဣတံမင်္ဂလမုဒ္ဒမံဖြစ်တာပေါ့စိတ်ဓမ္မတမအာစီဝါဖြစ်ပုံလို့တယ်စိတ်ဆိုတဲ့အတိဟာဓာတ်ပဲအဲ့ဓာတ်တစ်လုံးပိုင်မှုတွေအယူတစ်ခုဆွေးတစ်ခုစွန့်နိုင်တဲ့သင်္ခါရရဲ့သဘောကိုသိနိုင်တဲ့မိနိုင်တဲ့မေဃသစ္စာထိုက်တဲ့အတိအမြင်သိတာလည်းမှန်တယ်မြင်တာလည်းမှန်တယ်ဘာလို့မှန်တာလဲဒီအတိကိုမိတာမြင်လို့ပေါ့သိတာမှန်မိတာမြင်အဲ့တော့မှမြင်တာမှန်တယ်မေခင်လည်းကြောင့်ပေါ့ရောက်တာပေါ့တေချာလို့ဒီအတိတလုံးမမိပဲနဲ့မပြောနဲ့ဒီအတိတလုံးမမိပဲနဲ့ဟိုလုတ်ဒီလုတ်နေရင်မသိမှုမောဟနဲ့ပြောမသိမှုမောဟနဲ့လုံနေတကဲ့သို့တိလပြည့်လိမ့်မယ်တိလပြည့်ရင်ကိုယ်အတွက်ပဲမဟုတ်ဘူးနော်ကိုယ်ပါဝင်ကိုယ်ပတ်ဝန်းကျင်အတွက်ထိခိုက်စရာတွေဖြစ်တတ်တယ်အဲ့ဒါကြောင့်မလို့ဟိတိဩတ္တပတရားနဲ့လောကပါဠလောကကိုစောင့်ရှောက်ပါဒါရှောင်ခြင်းရမယ်ဝိတ္တိစေတနာတိပိတံအဝိတံဝါဒနံသစ္စာပါဏမီသစ္စာရှိရတယ်ဒီအတိကိုဘယ်သူမှမသိဘူးလို့မထင်နဲ့ဒီအတိမှာညီးတဲ့အာသောတရားတို့ရဲ့ဒီခန္ဓာအစစ်မှာညီးတဲ့အာသောတရားတို့ရဲ့လက်ချက်ညှိပြီးအိဋ္ဌာယုံပေါ်မှာခံစားသိမှုပေါ်မှာညှိပြီးပါသွားတတ်တဲ့ရာဂနုတရားကိန်းတဲ့သဘောဒုက္ခဝေဒနာပေါ်မှာညှိပြီးပဋိက္ခနုတရားနဲ့တိမ့်တတ်တဲ့ပဋိက္ခနုတရားထိခိုက်လာတယ်ဆိုရင်ကြီးနေတဲ့စိတ်ကမကြည်တော့တဲ့အတွက်ယုံကြည်မှုတွေပြက်ပြီးတော့မျက်စိမှလေးတိမ့်ပါသွားတတ်တယ်ကိုယ်တီကိုပြန်ကြည့်ပြီးတော့ရှိမ့်ပြီးတော့လည်းမပါသွားစေနဲ့တိမ့်ပြီးတော့လည်းမခံသွားစေနဲ့မရှိနဲ့မတိမ့်နဲ့ယုံကြည်မှုမပြည့်စေနဲ့ကြည်ရဲ့စိတ်ကလေးပြတ်သွားတယ်ဆိုတာကြည်တဲ့အကြည်ဓာတ်လေးပြတ်သွားတယ်ဆိုတာအစွဲတစ်ခုနဲ့ရှိန်သွားလို့အယူတစ်ခုနဲ့တိမ့်သွားလို့ကြည်တဲ့ဓာတ်ကလေးပြတ်သွားတာအဲ့ဒါကိုတတ္ထာတုလို့ခေါ်တာဘုရားတရားသံဃာပေါ်မှာယုံကြည်တဲ့တတ္ထာအစစ်မထိုက်သေးသမျှသောတာပတိမဉ္ဇဉ်ပုံဉ္ဇဉ်မကြောက်အဲ့တော့သောတာပန်တို့ရဲ့စစ်တမ်းသစ္စာစိုက်စွာနဲ့ရှိမ့်ပြီးတော့လည်းမပါတိမ့်ပြီးတော့လည်းမခါတဲ့မျက်စိမှကြတဲ့စိတ်ဓာတ်ကသောတာပတိတရားခိုင်သွားပြီဆိုရင်အဲ့ဒါသောတာပန်တို့ရဲ့စိတ်ထားပဲပေါ့ဘယ်တော့မှမပေါက်မပြန်တော့ယုံကြည်ရမယ်ဘုရားတရားသံဃာကိုမယုံကြည်ခြင်းမယုံကြည်ထိုက်တဲ့အ
အယူတခုစကားတခုတွေပေါ်မှာလွဲမှားစွာယုံကြည်နေသေးတယ်အဲ့ဒါမိစ္ဆာဒိဋ္ဌိရဲ့သဘောအဲ့တော့မိစ္ဆာဒိဋ္ဌိရန်တောင်းကျမ်းလာပြီဆိုရင်အရိယာနဲ့အာတတနာကာမတာတိပဋ္ဌာနာတဲ့သစ္စာ၄ပါးနဲ့ဆက်ရှိတဲ့အရိယာတို့ဤစကားကိုမမြင်လို့တော့ချင်းမကြားလို့တော့ချင်းအဖြစ်အဝေးကိုရှောင်သွားတတ်တယ်အဲ့ဒါမိစ္ဆာဒိဋ္ဌိသဘောရဲ့ပရမန်ဝိသန္တိတတပါမိစ္ဆာဒိဋ္ဌိဟာအဖြစ်တကအဖြစ်တယ်မှာအမတန်ကိုအဖြစ်ကြီးတဲ့သဘောလို့နားလည်ရမယ်ပေါ့အဲ့ဒါဘာကြောင့်ဖြစ်လဲဆိုတော့အာယောနိသောအဘိနိဝေဒလက္ခဏာနှလုံးသွင်းမှားလို့ဖြစ်တာလေဒါကြောင့်မလို့နှလုံးသွင်းမှန်ဖို့အတွက်ဒီ lecture ဒီသင်ခန်းစာတွေကိုသေချာသင်ပေးနေတာဒီအသည့်ဒီနှလုံးသွင်းမှန်ဖို့သင်ပေးတယ်နှလုံးသွင်းမှားပြီးဒီလိုအစွဲတစ်ခုနဲ့ကာမအာယုန်တွေနောက်ကိုပါနေတယ်အယူတစ်ခုကြောင့်ထိခိုက်မှုနဲ့ခါတတ်တယ်အစွဲတစ်ခုနဲ့ကာမအာယုန်တွေနောက်ကိုပါသွားတယ်အယူတစ်ခုကြောင့်ထိခိုက်ပြီးကုသိုလ်ဖြစ်ပေမဲ့ဆက်မလုံးချင်တော့အောင်ကိုခါနေတယ်မိစ္ဆာဒိဋ္ဌိလွှမ်းမိုးပြီးတော့အရှင်နှိမ့်ဆက်ပြီးတော့ခံနေရရင်အရိယာနဲ့အာတတနာကာမတာတိပဋ္ဌာနာမိစ္ဆာဒိဋ္ဌိအရိယာတို့မတွေ့ဆုံလို့တော့ဘူးလေသစ္စာစိုက်တဲ့အတိအမြင်တွေကိုမချားချင်တော့ဘူးလေဒီအကြောင်းကျိုးမသိမ့်ဆဲနိုင်တဲ့ဝိသိကိစ္စကြောင့်ဝိကတာစိတ်ကိဝိကတာစိကိစ္စတိဝိသိကိစ္စကိလမတိတိတိဝိသိကိစ္စပင်မန်းသွားတာလေဒီအကြောင်းကျိုးမသိရင်တော့ဝိသိကိစ္စပိတ်လာရင်စိတ်တွေပင်မန်းနေတဲ့လက္ခဏာကိုပြလိုက်မယ်တဲ့အကြောင်းကျိုးပေါ်မှာအရာကောင်းနိုင်မှဝိသိကိစ္စပြုတ်လိုက်မယ်အကြောင်းကျိုးမပိုင်နိုင်အောင်ပိတ်နေတဲ့သဘောဟာဝိသိကိစ္စနိဝရဏကြောင့်ပဲလို့နားလည်ရမယ်ဒါဒိဋ္ဌိဝိသိကိစ္စကိုပြုတ်တဲ့အမြစ်ကနေဖြုတ်စေတဲ့အတိအမြင်မှန်ရမယ်အချက်ပဲအဲ့တော့တိုင်းတော့မှဒိဋ္ဌိနဲ့ဝိသိကိစ္စကိုဖြုတ်တာမျိုးမဟုတ်ဘူးအတိတစ်ချက်တိုင်းမှာဖြုတ်မှာဆိုတော့ဒီအတိတစ်ချက်တိုင်းမှာတမသိကပ္ပနဲ့သိမ့်ဆဲနိုင်တဲ့အတိမှန်ရမယ်တမသမာဓိဆိုရင်ဒီအတိကိုမိတာမြင်ရမယ်အဲ့တော့မှမြင်တာမှန်၍အမြင်မှန်ရမယ်ကိလေသာချားမကိုအောင်သူကတော့မောဟပိတ်တဲ့အတွက်ဒီအပွင့်တန်ရဖို့အတွက်မလွယ်ဘူးပေါ့မလွယ်လို့မလုပ်ဘူးဆိုရင်ဒီမိစ္ဆာဒိဋ္ဌိဆိုတဲ့အယူမှားတကူဒီဘဝမှာသောတာပတိမဉ္ဇဉ်ပုံဉ္ဇဉ်နဲ့ဖြုတ်ဖို့အတွက်မလုပ်ဘူးဆိုရင်တော့စိတ်ကအမြဲတမ်းတုန်လှုပ်ပြီးတော့ကံပတိဖြစ်နေမယ်တောကဖြစ်နေမယ်ရစစိတ်မှာအငြင်းကြီးတွေများနေမယ်ခေမဆိုရင်ဘေးခေမမဟုတ်ဘူး
အဲ့တော့စိတ်မှာနာကမတိအာတောကံဝိဒဇံခေမံဒီအချက်၄ချက်နဲ့တိုက်ကြည့်ပြီးတော့လှုပ်နေသေးတယ်ဆိုရင်ကိစ္စညောင်ပြန်စင်ကျွင်းကျင်သွားတယ်ဆိုရင်တုံလုံးမှုတဖြည်းဖြည်းချင်းကင်းလာနိုင်မယ်ကတဉဏ်ရောက်ရင်တုံလုံးမှုကင်းတယ်တုံလုံးနေသေးတယ်ဆိုရင်ကိစ္စညံအလုပ်ကိုလုပ်အဲ့လိုမျိုးလုပ်ဖို့အတွက်ဒီသစ္စာစိုက်တဲ့ဘာဟုသစ္စာစိုက်တဲ့အမြင်တွေရှိဖို့လိုတယ်အဲ့ဒါကိုတုဒ္ဒလို့ပြောတာပေါ့လက်တွေ့ကြကြဘာဟုသစ္စာဆိုတဲ့တုဒ္ဒကိုရပြီးပြီဆိုရင်လက်တွေ့ကြကြသိပ္ပလုပ်ကိုလုပ်ဝိနည်းဆုံးမနေနေသူသိက္ခိတာကောင်းစွာခြင်းဒါဆိုရင်သူပတိတာစာယဝါစာမန်တဲ့စကားသစ္စာစိုက်တဲ့စကားကောင်းသောစကားပြောလာနိုင်နေပြီအဲ့တော့ကိုယ်အတွက်လည်းမင်္ဂလာရှိတယ်အများအတွက်လည်းမင်္ဂလာရှိတယ်ဒါဆိုရင်ဒီအတိတစ်လုံးပေါ်မှာအတိမှန်မှုမိတာမြင်မှုမြင်တာမှန်မှုဘလောက်ရှိကြည့်လဲလို့ကိုပဏိတာလားဘာလားလို့ပြန်စစ်ဘာလားဖြစ်နေသေးတယ်အစွဲတစ်ခုနဲ့ပါနေသေးတယ်အယူတစ်ခုကြောင့်ခါနေသေးတယ်တို့ဒီစိတ်ဆိုတဲ့ဒီဓာတ်မှာတမအာဇီဝကြကြဒီစိတ်တစ်လုံးကိုအစွန်းနှစ်ပါးနဲ့လွတ်အောင်ဒီစိတ်ဓာတ်ကောင်းဖြစ်အောင်လုပ်ဖို့သီလလိုနေသေးတယ်ဆိုရင်သိကြခြင်းစိတ်ဆိုတဲ့အတိတစ်လုံးမှာပဲကျင့်သွားတာနော်သိချလို့စိတ်ဆိုတဲ့အတိတစ်ချက်ရှုခိုက်ကလေးမှာသိလိုက်တဲ့အတိမှာသစ္စာလေးပါတပြိုင်နဲ့နိရောဓကိုမရောက်သေးဘူးဆိုရင်တော့မဲ့ခင်ထိုက်တဲ့သင်္ခါရကိုအပြစ်ကပြုနိုင်တဲ့ဒီအတိတစ်လုံးမှာမဲ့ကထိုက်တဲ့လမ်းပေါ်ကိုတော့ရောက်အောင်ကိစ္စလုပ်တတ်ရတယ်အတိတစ်လုံးမှာပဲကျင့်သွားမှာနော်ထိုင်ခွေနေထခွေနေဘယ်နှစ်နာရီတွေဆိုတဲ့အကန့်အသတ်ပေါ်မှာမလုံးနဲ့အတိတစ်လုံးပေါ်မှာကျင့်အတိတစ်လုံးမှာပိုက်အောင်ခြင်းဒီအတိတစ်လုံးမှာမဲ့ခင်ထိုက်တဲ့လမ်းကိုဝင်နိုင်အောင်ခြင်းအဲ့လိုမျိုးအတိတစ်လုံးသိတာမှန်တယ်မိဖို့အတွက်မြင်တယ်မြင်တာမှန်သွားပြီမှန်အောင်အနောက်ကနေပြီးတော့ရှေ့အသည့်ကိုနောက်အကြည့်နေပေါ့ရှေ့အသည့်လေးကိုနောက်ကအကြည့်နေပေါ့ရှေ့အသည့်ကိုနောက်အသည့်နဲ့ကြည့်ဖို့အတွက်ပြုပြင်ပေးနေရသေးတယ်ဆိုရင်သူကလည်းသင်္ခါရတရားပဲသင်္ခါရဝသင်္ခါရိဝိပတ္တံတိရှေ့သင်္ခါရတရားတို့ရဲ့သဘောကိုနောက်သင်္ခါရတရားတို့အနေနဲ့ရှေ့အသည့်ကိုနောက်သိနေဒီအသည့်ကိုကြည့်နိုင်ဖို့အတွက်ပြုပြင်ပေးနေရတဲ့သဘောကလည်း
သင်္ခါရတရားမှန်သမျှမမြဲလို့အတိတ်ပြုပြင်ပေးနေရတာပြုပြင်ပေးနေရတဲ့အတွက်ဒုက္ခဖြစ်နေတာဘာလို့ဒုက္ခဖြစ်နေတာလဲဆိုတော့သင်္ခါရတရားမှန်သမျှမမြဲလို့ဒါဆိုရင်သိစရာလည်းမမြဲတယ်လို့သိအောင်လုပ်ပေးနေတဲ့သင်္ခါရတရားလည်းမမြဲဘူးလို့ရှေ့သိနဲ့နောက်အသိတထက်ထဲကြတဲ့အနိစ္စအမြင်ရောက်သည့်အထိဒုက္ခကိုနားလည်ရင်းနဲ့ကြည့်ပေးရတယ်ဒုက္ခကိုနားလည်ရင်းနဲ့ကြည့်ပေးရတယ်အဲ့တော့မှအနတ္တစိုက်တာလိမ့်မယ်ဘာမှမလုပ်တဲ့ရင်တော့ရှုခိုက်ကလေးမှတတိထားသိရနေစရှုခိုက်ကလေးမှတတိထားသိရင်အဲ့အတိမှတတိရှိလာရင်းနဲ့စပါတေချာလို့ခဏကိုကြီးမရိုင်းစေနဲ့မငေါ့စေနဲ့မဆောင်စေနဲ့မရိုင်းစေနဲ့မရွဲ့စေနဲ့တတဲလေးဒီအတိတစ်ချက်ပေါ်မှာလေကြောင်ကြမှုကြီးစိုက်ပြီးတော့လိုက်နေရင်လည်းဣရိယာပုံမမှန်ဘူးပထမတော့ကြောင်ကြမှုနဲ့တော့ဒီအတိတစ်လုံးကိုအားစိုက်ပေးနေရတာပေါ့အားစိုက်ပေးနေရင်လည်းအဲ့အားထုတ်နေတဲ့ဘက်မှာကြောင်ကြမှုအကြောင်းတရားကိုစွန့်ပြီးတော့လွတ်နိုင်သွားမှဝီရိယမှာဥပိ္ပခာကြောင်ကြမှုတွေကွာတော့မှရှေ့သိနဲ့နောက်သိနဲ့ကြည့်တဲ့သဘောမှာကြောင်ကြမှုကွာမှမျက်စိမှနန်းကို fitting ချသွားပြီးတော့အိန္ဒြေလေးရအိန္ဒြေရလူမို့ဆိုရင်ကြောင်ကြမှုပါပြီးအားဆိုင်နေရင်မျက်စိမှမကြသေးရင်အာထုံမှုဘက်မှာဇောတွေကတ်နေတတ်တယ်အဲ့တော့ကြောင်ကြမှုနဲ့ပထမတော့ပုဂ္ဂလပြပါတာကြောင်ကြမှုနဲ့တော့ဒီအသည့်ကိုနောက်သိနဲ့ကြည့်လို့အတွက်ကွတ္တိကြအောင်တင်ပေးနေရတာပေါ့ရှေ့သိမှာမှန်မှုလေးလောက်ရတယ်ရှေ့သိကိုနောက်ကြည့်နဲ့ကြည့်ဖို့အတွက်ကိုတက်ကဲချိန်ပေးနေရသေးတယ်ပေါ့ရှေ့သိကိုမိလာတဲ့တမာတိရှေ့သိပုံမှာအမှန်မြင်တဲ့တမာဒိဋ္ဌိတက်ကဲမှန်အောင်ထိနိုင်အောင်ပြရတယ်အကနိတပတိဝေဒလက္ခဏာဝါဒါပညာပဲနော်ပညာဖြစ်ဖို့အတွက်တမာတိပဋ္ဌာန်လိုတယ်မချွတ်ချော်ပဲနဲ့တက်ကက်မှန်အောင်ထိပြီးပြစ်နိုင်တဲ့ကျွမ်းကျင်တဲ့မြားပြစ်သမားကဲ့သို့တက်ကက်ကိုမှန်အောင်ပြစ်နိုင်တဲ့ဒီတိကိုမလွတ်တမ်းမှန်အောင်ပြစ်နိုင်တဲ့ပြစ်တဲ့ဘက်မှာလည်းကြောင်းကြစရာမလိုတဲ့ကျွမ်းကျင်တဲ့မြားပြစ်သမားကဲ့သို့တက်ကက်မှန်အောင်ပြစ်နိုင်ရတယ်ဒါပညာရဲ့လက္ခဏာပဲချစ်လိုက်စမ်းမှဒီတရားတွေကိုအသိမဥခင်ချစ်လိုက်စမ်းမှရှုလေးရက်တဲ့အခါမှာဒီအသည့်ပုံမှာမဲ့ခင်တဲ့ကြောင့်ပေါ်မှာပိုင်ပိုင်နိုင်နိုင်ဝင်ပြီးသားနိရောဓဆိုတဲ့ကိုစီကိုကစိုက်ရောက်ဆိုင်ရာကိုငြိမ်းပြီးသားရုပ်စွာဆုံးအပယ်လေးပုံအပယ်မီးတွေငြိမ်းပြီးသားတော့ပထမမဲ့ဉဏ်ပူဉဏ်ကိုတော့ရောက်အောင်လို့တော့တက်ကက်ထားပါပဲစွန့်နိုင်ရင်ဒီဘဝမှာအနာဂတ်ပေါ့အမြင့်မားဆုံးရည်ရွယ်ချက်ကတော့ကိလေသာအာသောတရား
တွဲခရာဝဟံဟောတုပေါ့ဒါသာသနာရဲ့အနှစ်သာရပဲမြတ်စွာဘုရားလည်းဟောတယ်လေကိလေသာအာသောတရားမကုန်မချင်းဤတင်ပလင်ကိုကိုမဖြုတ်ဘူးလို့အဲ့လိုမျိုးကြိုးစားမဲ့သူများသာရှိရင်ဤသာသနာတော်ကြီးဟာကောတိန်ကဥယျာဉ်အင်ချင်းတော်ကြီးကဲ့သို့တာယာမှာလို့ဗုဒ္ဓမှားတယ်လေအာတော်တရားဆိုတာအယူတစ်ခုပုံမှာဆွေးနွေးကပ်ပြီးတော့မှတ်တတ်တဲ့ဒီအမှတ်တွေကိုတုံညတာဆိုင်အောင်စိတ်သုံးအောင်ချစ်လို့ရမှာပဲအတိတ်တစ်ချက်မှကျင့်ပါပဲအတိတ်တစ်ချက်မှကျင့်တဲ့အောင်ကျင့်ရမယ်ပြောစဲမှလည်းသိတယ်အဲ့လိုပဲသူများစကားပြောလို့ကြားစဲမှလည်းသိတယ်အတိတ်တစ်ချက်မှကျင့်တဲ့အောင်ဒီလေ့ကျင့်ရမယ်တွေးစဲမှလည်းသိတယ်အဲ့တွေးလုံးလေးအတိတ်တစ်လုံးလေးပေါ်မှာလည်းကျင့်တတ်ရမယ်ပြည့်ညွှင့်မှုတွေနဲ့တော့ပိတ်ပြီးတော့ဒီအတိတ်တွေးလုံးလေးအတိတ်တစ်လုံးဟာပြည့်ညွှင့်ပြီးတော့တတိဘာတော့တတ်သေးတယ်ဆန္ဒတစ်ခုနဲ့တိမ်မွေးတဲ့ဆန္ဒတစ်ခုနဲ့တိုက်လာတဲ့အစင်းအတန်နဲ့ရတာထိတွေ့စရာအဲ့အာယုန်လေးနောက်ကိုတိမ်မွေးတဲ့ရာဂမပါဒေါသကိုခွာပြီးတော့တိမ်မွေးတဲ့ဆန္ဒတစ်ခုနဲ့တော့ဘာနေတတ်သေးတယ်တေချာလို့ရှုခွင့်ရလို့သိခွင့်ရပေမဲ့ရှုခိုက်ကလေးမှသိခွင့်ရပေမဲ့ရှုလေးတစ်ချက်အတိတ်တစ်ချက်ကိုတန်မိုးရှိအောင်မသုံးတတ်လို့ဘဝကုသိုလ်ဖြစ်အောင်အသုံးမချတတ်လို့တောကမကင်တာအတောကဖြစ်ခြင်းဒီအချင်းကိုကျင့်ရမယ်တောကပြောင်းခြင်းဒီစိတ်ကိုကာမစွန်းအတ္တစွန်းမပါပဲမျက်စိမှကြအောင်ကျင့်တယ်မှာနာကပတိဖြစ်မယ်အဲ့တော့မှအတောကရစဆိုတဲ့အညစ်အကြေးတွေကင်းပြီးဝိရဇခေမဘေးကင်းမှာအပရာဇိတရှုံးနေသူပရာဇိတဆိုတာရှုံးနေတာအပရာဇိတမရှုံးနေတော့သူဖြစ်အောင်ဒီထိုင်ခွင်ပလင်ကိုသုံးရမယ်ဒါအပရာဇိတပလင်နဲ့ပရာဇိတဆိုရှုံးနေနေတာကိလေသာပဲအမြဲတမ်းပူသက်ခြင်းခံနေရပြီးတော့ရှုံးနေနေတဲ့စိတ်ကပြုံညံ့ညံ့စိတ်တာပဲဒါကြောင့်လို့ဝိရတဘာဝဝိရိယပြတ်သားစွာနဲ့ခြင်းဥဒ္ဌာနာဥဒ္ဌာနေနအပမဒေနတယမဆောင်ထိန်တယမေနဓမေနသာဒီပန်ကျွန်းနေဦးဒီဆောင်ကရိယာထဘာနဲ့ဒီဆောင်လဲမေတ္တာဝီဒီဆောင်နိုင်ရင်မေတ္တာဝီပညာဖြစ်ပြီအရှင်ဩကောနာပိကိရတိဥဒ္ဌာနေနအပမဒေနတယမေနဓမေနသာဒီပန်ကရိယာထမေတ္တာဝီအရှင်ဩကောနာပိကိရတိဩကာလေးပြဒိဋ္ဌိဒိဋ္ဌောကကာမောကဘဝကမတိ
ဝီဇောကဩခလေးပြကိလေသာတွေလွန်းလို့မရအောင်ဒီပန်ကျုံးကိုတည်ဆောက်နေတဲ့မေတ္တာဝီပညာရှိဖြစ်အောင်ကြိုးစားရမယ်တကယ်မှန်အောင်ပြည့်ချိန်ပြပါမယ်ပညာပါရမီပူဇော်မယ်ပညာပါရမီကရုဏုပါယကောတလာပရိကိတောဓမ္မနံတာမညဝိသေသလက္ခဏာဝါဘောတောပညာပါရမီယထာတဘာဝပတိဝေရလက္ခဏာပညာအခလိတပတိဝေရလက္ခဏာဝါကုသလိတာတခိတဥတုပတိဝေရောဝိယဝိတယောဘာသနာလက္ခဏာပတိဘောဝိယအာတမောဟပိစုပဋ္ဌာနာအရိညကရာသူတေတကောဝိယသမာဓိပဋ္ဌာနာစတုသစ္စာပဋ္ဌာနာဝါပညာပါရမီအဲ့ဒါတစ်ခေါက်အကုန်ရေးရမယ်ပြန်စို့ကရုဏုပါယကောတံလာပရိကိဟိတောဓမ္မနံတာမညဝိသေသလက္ခဏာဝါဘောတောပညာပါရမီယထာတဘာဝပတိဝေရလက္ခဏာပညာအခလိတပတိဝေရလက္ခဏာဝါကုသလိတာတခိတဥတုပတိဝေရောဝိယဝိတယောဘာသနာရတပတိဘောဝိယအာတမောဟပိစုပဋ္ဌာနာအရိညကရာသူတေတကောဝိယသမာဓိပဋ္ဌာနာစတုသစ္စာပဋ္ဌာနာဝါပညာပါရမီပါရမီစေခြင်းတရားလေးသဘောမှန်ကိုဖန်ဖန်စင်ကိုဉာဏ်စက်ခုံဖြင့်ကြည်ရှုဝေဖန်ကိုယ်တန်တန်မကြံစေရဖြစ်စေမှလည်းဒုက္ခငြိမ်းဤဧကံတိအမိတိုင်းမိမယ်လိုက်စို့ဥဒ္ဓာနိနာအပမဒေနာတယမေနာဓမေနသာဒါရီနဲ့မိတယ်နော်ဓမေနသာဒီမံကရိယာထမေဒါဝီအယံဩဂောနာဘိကိရတိဥဒ္ဓာနိနာဆိုတာလေဥဒ္ဓာနာတမ္ပတာထကြွလုံလဝရိယရှိရမယ်တဲ့မဖြစ်သေးတဲ့အကုသိုလ်တွေကိုမဖြစ်အောင်စောင့်ထိန်နေရမယ်
ဖြစ်ပြီးသားအကုသိုလ်တွေကိုပယ်တတ်နိုင်ဖို့ကြိုးစားရမယ်မဖြစ်သေးတဲ့ကုသိုလ်စွမ်းအားတွေကိုတိုးအောင်လုပ်မယ်ဖြစ်ပြီးသားကုသိုလ်တွေကိုတိုးမြင့်အောင်လုပ်မယ်အဲ့ဒါဥဒ္ဒါနာပြန်ဆိုဥဒ္ဒါနေနအပမဒေနတယမေနဓမေနသာဒီမံကရိယာထမေဓာဝီအယံဩဃနာပိကိရတိသာဓုဒီနေ့လာစဉ်တရားလူပေးလူထားတော်သူမှာနှစ်ဘက်သုံးမိပါများအမှုထား၍ကိုယ်သက်ပိုင်မနှွယ်ဦးသမီးလေးဝီတင်မိသားစုမှာလာစဉ်တရားလူပေးလူထားပါတယ်ဆရာလေးညီရမှကွယ်လွန်သူမိခင်တော်ကြီးထေအားရည်စု၍ဆရာလေးညီရမှရွှေနဂတ်တယံဓမ္မတပေါင်းစုတွေဆွလို့လူတန်းပါတယ်အားလုံးသာလို့ခေါ်ပေးလိုက်ပါဦးမိခင်မရှိဘဲနဲ့နော်တကယ်ကိုဒီအသက်ဒီရွယ်နဲ့သာသနာမှာဘဝတစ်ခုလုံးရင်းနှီးမြှုပ်နှံပြီးတော့ကာမအယုံတွေနောက်ကိုစန္ဒတစ်ခုနဲ့လေလိုက်ပြီးတော့ကံမအောင်မလုပ်ဘဲနဲ့မီဒီယာကိစ္စလေးကိုမကျွမ်းကျင်တာကိုကျွမ်းကျင်အောင်သင်ပြီးတော့နေစာတူဝနေစဉ်အစိမ့်နဲ့ကံယောဂီတို့တွေတရားတွေနားဖို့အတွက်သူ့သက်ရွယ်လေးနဲ့တီးဖြတ်ပြီးတော့တောင်းလျှောက်ဘဝကိုရင်းနှီးမြှုပ်နှံပြီးတော့ကောင်းမှုကုသိုလ်အစဉ်ဆက်မပြတ်မိုးလေးမိုးချုပ်တလက်ဆက်လုပ်ပြီးနေတဲ့ဆရာလေးဖြစ်ပါတယ်ဆရာလေးညီရဓမေပါကလေးလေးတွေကြိုးစားပြီးနေတာအမတန်ကိုသာသနာမှာဝမ်းမြောက်ပွဲကောင်းပါတယ်ဒါကြောင့်မလို့မိခင်နဲ့သူတော်မေတ္တာများနဲ့ဒီကလေးတွေကိုစောင့်ရှောက်ပေးဖို့လိုအပ်ပါတယ်အမေစင်မကြီးကမူထား၍ကွယ်လွန်သူဖခင်ကြီးဦးလာရှိန်အားရည်စုကမိခင်ကြီးတော်ချိုလှိုင်အားအမူထား၍မန်းသမီးတော်မိသူမိုးမြင့်မှာလာစဉ်တရားလူပြလူထားပါတယ်တဏိတာဆွမ်းလူရှင်ဖြစ်ဖေဖေဦးကျော်စိုးမင်းနှင့်မိခင်ကြီးတော်တင်တင်ထေတို့အားအမူထားကကိုရင်ကြီးတာကိုရင်ကြီးကောတန်လာကောတာငယ်ကျော်သူရမျိုးနှင့်သမီးတမှုအိပဲဤမွန်တို့ဤကောင်းမှုလူဖြစ်စစ်ချင်းကြောက်ပြအတွက်ငွေကျပ်စေသည်အပောင်းဝင်တနေ့တာဆွမ်းများဆွနွန်လူတန်းထားခြင်းဖြစ်ပါတယ်ကောင်းမှုကုသိုလ်သမီးလေးတမှုအိနဲ့တာငယ်မောင်မှုတာငယ်လေးကျော်သူရမျိုးကိုရင်ကြီးကောတန်လာတွေဝမ်းမြောက်ခုယူမိပါတယ်ကိုစောစောအောင်မနန်းကေစင်လာဘော်ဒီတက်ဆောင်တောင်ပေါ်ဖျားလေးရဲ့မတီအလူရှင်ဖြစ်တဲ့မိသားစုသမီးကြီးဧကံဖြူသမီးငယ်ဧကံဘဟုမိသားစုမှာဓမ္မတပေါင်းစုအောင်စီတီရှင်ဖြစ်တော့ကြောက်ပြားလူစေသိမ့်နဲ့အော်ဂန်နစ်ဆန်မိမိကိုယ်တိုင်စိုက်ပျိုးတော့ဆန်အိတ်15အိတ်အလူဆွလွတ်လူတန်းပါတယ်ကွယ်လွန်သူဖခင်ကြီးဦးမောင်လိုင်းဒေါ်ကျင်စိန်အကိုကြီးဦးမျိုးပိုင်နဲ့အမတော်ဆန်းမြတ်တို့အားရည်စူး၍သမီးတော်ခင်ထွေးဘိုးကလေးနဲ့
မြေဖြစ်သူမအေးအေးမြင့်တို့ဤပုဂ္ဂလိမျိုးဤကောင်းမှုကုသိုလ်ဖြင့်မုတ်ဦးတကားပေါက်တစ်ပေါက်စာ55သိန်းနှင့်ကနကုတိကတိုက်တွင်လက်စစ်လင်းရောင်သိန်း50စကြင်ကြောက်ပြအတွက်သိန်း20ဆွလွန်လူတန်းသွားပါတယ်မချုံနေစုနှင့်ဆွေမျိုးမိသားစုများကောင်းမှုကုသိုလ်ဖြင့်မေတ္တာဆောင်အခန်းတစ်ခန်းသိန်း150အလှူကိုစတင်၍လှူဒန်းပါတယ်ဆရာလေးခင်မစာလေးအားမှုထား၍ဥပေါင်းစာတော်တင်မိသားစုတိုက်ကြီးစကြင်ကြောက်ပြလူကိုအောင်ဝင်းမြတ်မချုံမလင်းကမာရွတ်မှတမုံငွေစုစုပေါင်း9သိန်းချက်စီးအလှူလူဒန်းပါတယ်ကွယ်လွန်သူတော်မိုးစန္ဒာယေစု၏ဦးငိမ့်လိုက်သမီးဒေါက်တာဤရင်မောဟန်မေရင်မောဟန်မျက်ရင်မောဟန်မိသားစုမှစကြင်ကြောက်ပြအလှူလူတန်းပါတယ်ဒေါ်နော်မောအေးနော်မောအေးဤကောင်းမှုဖြင့်လက်စစ်လင်းရောင်ရှင်မင်းကြောက်ပြအလှူများလူတန်းပါတယ်ဆရာလေးဟိတကာရီဒေါ်တင်တင်ယူကောင်းမှုကုသိုလ်ဖြင့်လက်စစ်လင်းရောင်နှင့်စကြင်ကြောက်ပြအလှူလူတန်းပါတယ်ကွယ်လွန်သူမိဘများယေစု၍ကိုလာဖုံးမဆန်းနာတွင်စကြင်ကြောက်ပြအလှူလူတန်းပါတယ်မပြည့်ပိုင်ကျော်ဆရာလေးပုံနာဝတီမိသားစုမှာလက်စစ်လင်းအောင်စကြင်ကြောက်ပြလူတန်းပါတယ်ဥက္ကမောင်တီတော်နန်းမျိုးမျိုးခင်တိုင်မွန်မီမိသားစုမှာစကြင်ကြောက်ပြ17ချက်လူတန်းပါတယ်မိခင်ကြီးတော်မြင့်မြင့်သိန်းအားမူတာ၍ဥပုပ်ကိုဥမုံမြင့်သိန်းတော်သူဝီတီမိသားစုမှာစကြင်ကြောက်ပြလူတန်းသွားပါတယ်ကောင်းမှုကုသိုလ်တွေကိုမျှဝေကုသိုလ်ပြုကြပါမယ်ကျွန်ုပ်တို့သည်တခုတည်းသောချမ်းသာစေဖြစ်သောနိဗ္ဗာန်ချမ်းသာတွေရည်စူး၍ယခုချိန်ထိပြုလုပ်ခဲ့သည်များဒါနကုသိုလ်စောင့်တည်ခဲ့သည်များသီလကုသိုလ်ပွားများအားထုတ်ခဲ့သည်များသမထဝိပဿနာကုသိုလ်ဤကုသိုလ်ကောင်းမှုအလုံးတို့ဤအဖို့ပါကားကိုဘုရားတပည့်တော်တို့နှင့်ဘဝတန်တရားအဆက်ဆက်အကြောင်းဆက်အကျိုးဆက်ပတ်သက်ခဲ့သောဝိနည်းယဒုက္ခိတဒုက္ခိတတတ္တဝအနန္တတို့အားအမြကုသိုလ်ပေးဝေငါပါသည်ကုသိုလ်အမြရရှိကြ၍ကိုယ်ရောစိတ်ပါချမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြယူတော်မူကြပါကုန်လောသာဓုမိဘဘိုးဘွားဆရာသမားကျေးဇူးရှင်များစထား၍ပါရမီရှင်များပေါင်းစု၍ကွယ်လွန်သူများအားရည်စူး၍ကုသိုလ်ကိုအားလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုမိဘဘိုးဘွားဆရာသမားကျေးဇူးရှင်များစထား၍
ပါရမီရှင်များပေါင်းစု၍ကွယ်လွန်သူများအားရည်စူ၍ကုသိုလ်ကိုအားလုံးကြကြသည်များအမြယူတော်မူကြပါကုန်လော